ဖျားကစကားပြောတိကျတယ်အဲ့တိကျတဲ့စကားတွေကိုကျွန်တော်စင်ကျင်တဲ့ခါကျရင်တိကျတဲ့ဖျားရဲ့အ
Not to assess an ekama, can I say I would look at Hamisa Samala,
Direction my head. Jenna, surely Jenna, but it's a good question.
ပြောစီချင်ဘူးဒီလိုလည်းမဟုတ်ပါဘူးပြောနေတာပါလေဖះရအဲ့ကိုရည်ရည်ရည်စစ်စစ်
ဆိုတော့ဖျားကသူ့ကိုပုံစံသူကြောက်ပြီးဖြစ်အောင်လုပ်ပြီးတော့မှဒီဆောက်ရှိထားတဲ့ရှင်းပလင်ကနေရှင်းပူဆိုတာလည်းမကဆိုတော့ဒီနေ့ခေတ်မှာခရိယန်တွေက
Maafkan dia lepas tu. Tuma su. Apa su mer? Ayah si ko mer soyan. Maafkan masu mer? Tuma su. Bapa rumyo tuma su. Tapi nak? Kain kena tuma su. Sekarang tuma su. Nasib lepas lepas yang siapa? Sekarang tu dalam aja. Jual tuma su macam si dia. Macam negara tu ada awak awak. Jual tuma su bila macam ni orang lepas macam si dia. Belakang macam tu orang kuat ni dia. Ha, tak sentuma su bila. So, hari lo tu orang baru lepas ni. Tuh orang senior sikan ni. Lulu tarik senior sikan ni baru lepas. Kacau lah. Kalau ada ni, ada kriteria ni. Kaitan tu ber, ada tu orang baru lepas ni. Biasa baru lepas. Kalau tuh biasa baru lepas. Terus terus assembly ni ada, kalau sekali tu deh, lumiu leh tu deh, kain kena leh tu deh, ah, yang cikgu leh tu, terus terus assembly lah, pelajar assembly lah, tapi terus kimi sah, ini kena terus memang, kau ni pelajar assembly lah, bilang kimi sah, kau assembly kau yang cikgu, ramai dah, tanda sah babi setor caw ne, di south hari je boleh di pelajar siapa babi lah, ni new je. Sila, ni nyonya sila je pelan, nampak ni, ni pujuan ni, ni biarlah kamu, nampak kamu, kalau salah dari cikgu jangan suka. Yo, pangdo, cara piago cikgu jalan, sila dor, yo pangdo, yo pangdo macam. Kalau piago, yo anda perlu suruh piago. Kalau jangan lupa itu, kau nak mana? No, jangan kain ada itu, kau nak mana? Jangan barang yang kau beli itu, kau nak apa? So, biar dalam tak. Dah jom. Jangan sampai show lama biar apa boleh sih. Nanti nalu amyo do. Abi leh. Sudah ni. Tero kalau lama kita lihat amyo metero ni pada sesangguinya kalau ni. Tahu tero jauh dari kama. Perintis tahu rumyo bangnya jauh lebih banyak sih. Hujui banyak. Kalau bangku pongsong ada sih. Ati nahu pongsong kita tahu tero. Kerana begini dia yang soin perintah tabu jeprohi nemen kau bercita, tercari mohon ini dalam dalam gaya kau bercita. Tapi tabu ini kaya orang kama, tiada nolongan yang tuh dia tabu, tiada nolongan pun nala dia tabu, tiada acara sih pun jadi nala dia tabu. Tesa dia kama, tiada perintah dia, ayam kami kau kau dia kama, ayam nala pihak mana dia kama, tiada bom apa dia kau ni, ni kau kau dia kama, ayam bom tu dia kama, wena sa. Jadi ini dia yang muda ni balik asa, wena tu kama. Tiap lo sesang punya tu, eh kalau ada orang yang punya tu, tapi kalau kalau dia no, orang yang tiada suara, dia kalau lo begini, orang yang tiada tema ni, biro macam orang loga, setua tahun ni, sebiji pun zaman ni, cakap orang yang tiada masih lah, masih pun cakap orang yang hanya mampir tu, ada tiada dia awam masih, lumiu anak tu ni, dia punya, kain kena anak, barang tak anak, kalau dia kata setua tahun ni ada tiga yang mana tiga yang suci, setua jam, macam mana? Setua jam suruh, si jam apa? Kalau cuma kecil ni cuma sume, kalau tinggi ni cuma sume, elu mahu tak? Naja, adik apa balik? Kristo nama dia awak mahu suci, amen? Lumiun nama awak mahu suci mahu? Kaya nama Allah Sura Mabu, Saya nama Allah Sura Mabu, Kristo nama Allah Lumio, betul tak semua? Segala betul tak semua? Kau yang background betul tak? Suja, di kacang akan kalau Kristo nama naik, kalau luar ada pihak bila mana, terbawa tu dek, ada cawul pihak tu. Dia tu sih. So, pihak tu cawul sura, dia ni pihak kuasa dek, dan si ni dek, suruh lah. Kalau ada tu dia pun zaman tu mana? Cuma, pun zaman tu mana? Tu dia macam cik ni. Cuma lu cuma ni lagi ya, cuma ni lu cuma lagi ya, ni lu bingko. Nah, tapi kalau dia ni dia tak tahu. So, cuma ni kan, cuma ada cawat dia kan long ni mana, cuma ada cawat dia kan long cuma, cuma ada cawat dia kan odd side cuma. Kita tengah, kita tengah kan? Ya,
ညာတယ်နော်သူနဲ့ကိုယ်ကအမြင်ကမတူ background ကမတူအချို့ကမြင်းကလည်းအချို့ကအစ်ချကလည်းအချို့ကကချင်ချို့ကကရင်ဟလာရေချင်းကလည်းပွဲတယ်တဲ့ဟိုချာချာလာခဲ့ခင်ခဲ့တော့ဆက်ရလဲမတူပြောင်းအာကတနာကဘောင်းဆုံးပဲနော်ဆိုတော့အဲ့မတူတဲ့ဟာလေဆုတဲ့ကမှာတော်လေးပြတနာရတယ်ဒါပေမဲ့ကတာကပြတနာများတဲ့ကိစ္စကိုဘုရားကထဲ့မပြောပဲနဲ့ဖြစ်တော့ကြောက်နေအားလုံးဆုပြီးရစ်ရစ်ပလင်ဒီမှာပါဖြစ်လဲသူလက်ကမလို့ပြောတယ်မတူတဲ့ကိစ္စကိုငါ့ကိုငါ့ကိုပြောတယ်တူတူမတူတူသဘောတူတူတူမတူတူဒါမှတော့တူအောင်လဲဘယ်မှာတူအောင်လဲခရစ်တော်နာမမှာသဘောတူဒါမှတူအောင်လဲခရစ်တော်နာမမှာသဘောတူအောင်ဆရာကျွန်တော်တို့ကျွန်တော်စကမလေးအပြောရမယ်ကိုရောဘက်ဒီနာမခဏတော့လာနေကြည့်ပါလားဆိုရခရစ်ရဲ့လက်ရှိနော်အဲ့တော့မတူဘူးမတူတော့အဲ့တော့ကြည့်လိုက်မတူတဲ့ကြောက်ကုန်းလေးကိုစီတဲ့အခါမှာအများလဲဆိုရင်အကွက်များတယ်အကွက်များလဲဆိုခိုင်ခံဖို့မလွယ်ဘူးဒါဆိုရင်လည်းအကွက်မရှိဘဲစီတယ်ကျွန်တော်အဲ့ဒါကြိုက်အကွက်တော့ဘာလို့တူအကောင်လဲတူတယ်ဒီမျိုးလဲတူတယ်စကားလဲတူတယ်ဆရာလဲတူတယ်အဲ့တော့အင်ဂျီရောက်စီဘူးလည်းဟာပါပေါ်ရှိတာနောက်လူရဲ့စီနီစီကန်နဲ့ကော့ပစ်ဖြတ်တော့ပြီးတော့မှဆူလိုက်ပါကြည့်လိုက်ဆက်ပုံပြေလို့ဒီမှာဒီပုံသဏ္ဍာန်မတူအဲ့တော့မနေရဲ့မတူတဲ့ကြောက်တွေကိုဒီလိုစီကားမှတော့ဒီတိုင်းစီတွန်းလိုက်တာမတူဟုတ်လားဒီတိုင်းစီရဲ့ဘလုံးမဘလုံးမတိဆောင်မြောက်ဘလုံးမရှိပလိုက်ဖြစ်လာတင်လိုက်ပြုတ်ချလိုက်ဟိုကတင်လိုက်ဒီဘက်ကပြုတ်ချလိုက်ဒီဘက်ကိုတင်လိုက်ဟိုဘက်ကပြန်ပြုတ်ချလိုက်အဲ့တော့ဆရာဟိုဘက်ကိုချော့လိုက်ဒီဘက်ကထွက်သွားလိုက်ဒီဘက်ကိုလိုက်ချော့လိုက်ဟိုဘက်ကပြီးတော့သူ့ကိုချော့သူနဲ့သူနဲ့စိတ်ကောက်ဟလာသူကသူ့ကိုချော့နေချိန်မှာစိတ်ကောက်လိုက်တော့ဟိုဘက်ကအတူပြန်ချော့ဟာဟိုစိတ်ကောက်တော့ပြန်ထွက်သွားဆရာမှာမတော့မှမသိဘူးဟာအကျင့်တချို့ပြဿနာတွေကတင်းဥစရာမျိုးဆိုင်တင်းဥစရာမျိုးဆိုင်တင်းဥစရာရှင်းလို့ပြတင်းဥစရာအကုန်လုံးလိုက်ရှင်းချက်လိုက်ရှင်းမို့တယ်မပြောလဲနဲ့ဘာကြောင့်လဲတချို့ပြဿနာတွေကတင်းဥစရာမှာရှိတာမဟုတ်ဘူးတင်းဥစရာရှင်းလို့ရတဲ့ပြဿနာမဟုတ်ဘူးတင်းကိုယ်တိုင်ဖယားနဲ့ရှင်းမှရတယ်ပြဿနာအမေဒါတော့ဒါပေါ့ကျွန်တော်တို့ဆရာဒါတော့ဒါပေါ့ဆရာရဲ့ဒါပေမဲ့လေဒီပြဿနာတွေကစအဲ့တော့ဒီတော့ဟာပတ်လေးရှိနေတဲ့နောက်တော့စီရတဲ့ခါမှာအင်တာမခတ်တယ်လို့ပြိုချဖို့လည်းအင်တာမပြောပြတယ်။အဲ့တော့ဆောဆောကကျွန်တော်ဖတ်သွားတဲ့တိပိနစ်မှာပါတွေ့ရတာဆိုရင်လူတို့ပယ်ထားတဲ့ဘုရားရှင်ရွေးချယ်တဲ့အသက်ကြောင့်ဆိုတဲ့တဖို့ကိန်းအောင်ကျွန်တော်ရောက်တယ်။အဲ့ကျွန်တော်ကြားကြတာမှာတွေ့ပါလိမ့်မယ် cornerstone ဆိုတာနော်။အချွတ်ချောက်တိုက်တော့အချွတ်ချောက်လို့ခေါ်တယ်။အဲ့တော့ပြင်းပြင်းနဲ့ချိန်မှဆိုရင်ထိတ်အောင်ချောက်ကိုတွေ့တယ်အဲ့တော့အဲ့ဒီတိုက်ကောက်အထွတ်ကြောက်ကဘယ်မှာမှထည့်လို့မရဘယ်မှာထည့်လို့မရတွေ့နေရတာပဲရှိလိုက်ဘောထိတ်မှာပဲရှိတယ်ဒါကြောင့်ထိတ်မရမချင်ဘာလို့ခါလဲအဖေကဒါပေမဲ့ခရစ်တော်ဒီတိုက်တော့ကြောက်အဲ့ဒါလည်းခုမှတ်သားစေချင်တယ်နောက်တစ်ခုတိကော၃မှာခရစ်တော်ဒီတိုက်မြင့်ဖြစ်ဒါဆိုရင်ခရစ်တော်ဒီတိုက်မြင့်လည်းဖြစ်တယ်တိုက်တော့အထွတ်ကြောက်လို့လေခဏထိတ်မှလည်းခရစ်တော်ရှိတယ်အောက်ဆုံးမှလည်းခရစ်တော်ရှိတယ်အဲ့ဒီဂျားရဲကအလင်းမှာခရစ်တော်ပြင်နာမှာရှိတယ်ခရစ်တော်ပြောတော့ငါအသင်းကိုဘာဖြစ်လဲငါအသင်းကိုငါဒီဆောက်ဒါဆိုရင်တိကျတဲ့ငါအသင်းကိုငါဒီဆောက်မယ်ဆိုသူကတိုက်ပြစ်ပဲဖြစ်လို့မရဘူးတိုက်တော့အထွတ်ကြောက်ပဲဖြစ်လို့မရဘူးဒီအလင်းမှာလည်းခုခုဖြစ်အဲ့ဒါဘလို့ဖြစ်ဒီဟာကိုဟာကွက်ရှည်တယ်မှာတွဲဖက်တွဲဆက်ဖို့အများအားအဆောက်အအုံဆောက်တဲ့အခါမှာတစ်ခုခုလို့အဲ့ဒါဗလဲဘီ
တ်မယ်ဘီလက်မယ်မရှိရင်ညီတဲ့ကြောက်တွေတော့မတင်ထားရင်ခင်ဗျားတိုက်ရပါတယ်ကျိုးတော့တာပဲမညီတဲ့ကြောက်ဆိုပူဆူတော့ဆက်ပြရမညီတဲ့ကြောက်ကိုစီခံပြီးတော့မှပြပြင်ဆောက်ခိုင်းတာဆိုမှတော့အဲ့ဒီမညီတဲ့ကြောက်ကြီးကြားထဲမှာအဲ့ဒါကို break ဆက်ဒီနေ့ခေတ်ခေါ်တော့ဘီလက်မယ်ပေါ့အဲ့ဒီခေတ်မှာတော့သူတို့တောင်းတဲ့အရာရှိတယ်
strong naya ka jing ka le cha chin ka kwa da le shi le tong ne law khan sa da cha chin ka kwa da me ai lo su taw mi tu nya naya ka jing da le chin ma di le ma ma na da da so chin ka da kwa pya da mo da su jesus lo shi le a ra phaya da bo so da pya ma ba shi le so pok ko ma ba shi le phaya da bo ma ba shi le pok ko ma ba shi le that the personality of God personality of God the mabashi is the person of God person mabashi personality mabashi mabashi that person mabashi chenaw lu dia ga let saw pay dai le so yin aku di ai ni chenaw lu dia let saw pay dai jwa ra lo let saw da mai ai let saw pay dai le ko lu ma ma pay le da mai chenaw ma di let saw ma pa la pya chin na ga ma le ခါလေးကျကျွန်တော်စုကျေးဇူးတွေပဲထင်ရှားပြီးဘုရားမထင်ရှားတော့ကျွန်တော်မသိဘူးစုကျေးဇူးထင်ရှားတာကိုအားလည်းဘုရားထင်ရှားတယ်လို့ထင်လို့မဟုတ်ဘူးဒါကြောင့်ဒီအသင်းတော်မှာဘုရားရှိသလားမရှိသလားဆိုတာကိုစုကျေးဇူးနဲ့မတိုင်ရဘူးစုကျေးဇူးနဲ့မဆုံးဖြတ်ရဘူးဘာနဲ့ဆုံးဖြတ်လဲဘုရားသဘောနဲ့ဆုံးဖြတ်တယ်ဒီနေ့ပြည့်မြစ်တာနဲ့ဆုံးဖြတ်ဘာကြောင့်လဲဘုရားသခင်ကြီးချစ်ခြင်းမြတ်တာဖြစ်တယ်ဒါဆိုရင်ဒီနေရာမှာဘုရားရှိတယ်ဆိုတာလည်းရှိတယ်ချစ်ခြင်းမြတ်တာရှိတယ်လူမြင့်တာမဟုတ်ဘူးတော့ဘုရားမြင့်တာအဲ့တော့ပြောချင်တာကဘာလဲဆိုရင်ကျွန်တော်တယောက်နဲ့တယောက်ကွာဟမှုတွေများနေပြီဆိုရင်အဲ့ဒီတယောက်နဲ့တယောက်ရဲ့ကွာဟမှုကြားထဲမှာအလိုအဆုံးမရသည်အစွမ်းလားစုကျေးဇူးလားဘုရားမြင့်တာဘုရားမြင့်တာအာမင်အဲ့ဒါမှမဟုတ်ရင်ဒီရစ်ပရိလာဘုရားမြင့်တာဘုရားလို့ကဘုရားကသူ့ကိုကိုးကွယ်ဖို့ဆိုရင်ကိုယ်အစွမ်းအစနဲ့ကိုးကွယ်လို့လုံးဝမရဘူးဆိုဗျာအတိပိတာငါ့ကိုမကိုယ်ပွဲချင်ငါ့ကိုအမေလို့ငါကမင်းအထက်ကနေမလုတ်သေးပဲမရှင်သေးပဲနဲ့မဖြစ်သေးပဲနဲ့မင်းတို့အချင်းချင်းသဘောတူချင်းနဲ့မှငါကဝင်ပြီးတော့မှမလုတ်သေးပဲနဲ့သဘောတူလို့မရလို့သဘောတူလို့မရတဲ့အတွက်ဒီငါ့ကိုကိုယ်ပွဲလို့လည်းမရဘူးအဲ့တော့ဒီကြောက်ရစ်ပလင်ကိုယ်ပွဲချင်းဆိုတာကကိုယ်တယောက်တည်းမဟုတ်တော့တဲ့အတွက်ကိုယ်ရဲ့ဒီကိုယ်ကိုယ်ကအင်္ဂါချင်းတွေနဲ့စုပြီးကိုယ်ဝယ်တဲ့ကောင်ကအဲ့ဒီမတူညီတဲ့ကွာဟမှုကြီးချရဲမှာဘုရားကမလုပ်ပေးလဲဆိုရင်သူ့ရဲ့ချစ်ချင်းဖြစ်တာနဲ့ဝင်ဖြစ်ပြီးဒါဆိုရင်တင့်ပေးသားကညီကိုဟာတင်းနဲ့မတူဘူးတင်းနဲ့ကွာဟမှုကြီးများတယ်ဒါဆိုရင်တင့်မှာအခွင့်အရေးတစ်ခုရှိတယ်အခွင့်အရေးလဲဘုရားကိုဝင်ပြီးဖြစ်ပြီးဖို့အခွင့်ပေးဖို့အမေရှစ်စီရမကောင်းလေလေအခွင့်ရရတယ်အမေဟုတ်ကဲ့ကွာဟမှုများလေလေဖျားနေရယူဖို့အခွင့်ရပို့ရလေလေပဲအမေအဲ့လိုမမောရင်ကျွန်တော်ဘယ်လိုပြီးဆောက်ရမလဲဘယ်လိုဒီနေ့မှပြီးဆောက်ရမလဲအင်္ဂလိပ်မရှိမဲနဲ့ကျွန်တော်ဘယ်လိုမှစလို့ရหนีได้จอกก้นน้องสิโลเมียรู้สึกไม่หนีได้จอกก้นกูสิโลเมียปฏิญาณเนี่ยหนีได้จอกแล้วไอ้สอดได้ชิปลิกโซพยาก็ตูโกราวนมีไอ้ติสอดเชเนี่ยมาไข่ขั้นสิโกกริปนี่ครับอาเมนสรุปดีโลติงอภิขันเนี่ยสู่ราก็อ๋อตูเนี่ยกาเนี่ยกวาหมูนี่เนี่ยแหละဒါပေမဲ့ဖရားရဲ့မေတ္တာကမတို့တစ်ယောက်ကြားထဲမှာရှိတဲ့ကွာဟမှုကိုလုံးဝအုပ်တော်သဘောတူခြင်းနဲ့ညီညွတ်စေဖို့စိစက်ပေးတယ်ဆိုတာဘာရဲ့တည်းလဲဆိုရင်ညီညွတ်ပြည့်တဲ့တည်းပဲ။ဘာကြောင့်လဲညီညွတ်ပြည့်ပေါ်မှာရစ်ပူဇော်ခြင်းဆိုတာစတဲ့ခြင်းပဲ။သူ့နဲ့ကိုယ်နဲ့သဘောမတူဘူးသူ့နဲ့ကိုယ်နဲ့ဟာအမြင်မတူဘူးကွာဟမှုတွေပြဿနာတွေရှိတယ်ဒါပေမဲ့အဲ့ဒီပြဿနာတွေကြားထဲမှာဖရားကိုအခွင့်ပေးလိုက်ကိုယ်လောက်ချင်တာကိုမလုပ်တော့ဖရားဖြစ်စေချင်တာကိုအခွင့်ပေးလိုက်တဲ့အခါမှာဒီရေပြည့်ပိတာချင်းကဘာကိုခံခတ်ပါစေလဲဆိုရင်ကြောက်ရည်ပြည့်ခံခတ်ပါစေ။အဲကျွန်တော်ရှိလို့မရ။မဆိုရဘူး။ဟာဆရာဒီရေပြည့်ကိုဝယ်ချင်တာတော့ကျွန်တော်လုံးဝကျွန်တော်တတ်တာမလုံးဝရှိဘူး။ကြည့်လို့သူများတယ်မတွေ့ဘူး။ဘလို့ဘလို့ပြမလဲ။ဒီရေပြည့်ဆိုတာစတေးလာလေ။ကိုပြောချင်တဲ့စကားကိုမပြောဘူး။ကိုပြောချင်တဲ့စကားပြောလို့ခဏခဏတတ်တာတတ်တယ်မဟုတ်လား။ဟုတ်လား။ကိုနေချင်ကိုချစ်ချင်လို့ချစ်လို့မျက်စိဆိုတာအများကြီးစကားပြောတယ်။အဲကျစကားမပြောမျက်စိနဲ့ချစ်လိုက်တာလည်းလူကထားတတ်ချင်စိတ်ပေါ့။သူမြလုံးလို့ ਆ အဲ့လိုတင်ကြည့်ချင်တဲ့အချစ်ကိုမကြည့်ခဲ့တဲ့ဘုရားကြည့်စင်ချင်တဲ့အချစ်ကိုတင်အခွင့်ပေးလိုက်တဲ့အခါညီရင်ပြန်ပြတာချင်းကကြောင်းရုပ်ပြင်ကိုခိုင်ခံစေ။အာမင်။တနည်းအားဖြင့်တင်ရဲ့ညီရင်ပြန်ပြတာချင်းကဘုရားရဲ့ချစ်ခြင်းမြတ်တာကိုတင်နဲ့တင်ရဲ့ညီကိုကြားတဲ့ကွာဟမှုထဲမှာဘာပေးနေတာဆိုရင်
ဖြည့်ဖို့ခွင့်ရပေးနေတာဖြစ်တယ်အာမင်ဆိုကျွန်တော်တရားဟောတယ်ဟာဖျံမျိုးမတော်ရမှာငါတရားဟောတယ်ကောင်းတယ်ကြောက်မရဘူးမရတတိယဦးရဲ့ကိုယ်ပွဲချင်းမှန်တယ်ဆိုရင်ဘယ်မှာလဲမှန်မယ်အတူတကွာကိုယ်ပွဲချင်းမှလည်းမှန်လိမ့်မယ်တရားဟောကိုယ်ပွဲချင်းမှန်တယ်မှန်မယ်ဒါတော့ဘုရားက golden commandment လားဒီရွှေပြည့်ညက်ကိုပြီးတဲ့အခါမှာတစ်ခုပဲပြီးတယ်ဒီပြားစီထားတော်ပြားကိုစိန်လုံးကျင်းမဲ့အစွမ်းတတိရှိသမျှညာရှိသမျှနဲ့ရှစ်ကိုနေဆက်ဆိုင်တော်သူကိုကိုနေညာရှစ်အဲ့ဒီတပြားကိုချစ်တယ်ဘုရားနဲ့ချစ်ကြောဝင်တာမှန်ရင်တင်းနဲ့ဆက်ဆိုင်တော်သူနဲ့လည်းချစ်တတ်တယ်အာမင်ဒါတော့ညီရစ်ပြန်အတက်တာမှန်ရင်ကြောက်ရစ်ပြန်ဆောက်ခြင်းခံဖို့ဟုတ်ကဲ့ညီရစ်ပြန်မှမနော်ဒီကြောက်ရစ်ပြန်မှဒီဆောက်ဖို့စင်ပြေပါဘို့ကြောက်ရစ်ပြန်ပြိုနေမှာပဲဟိုဘက်တက်လိုက်ဒီဘက်ပြိုလိုက်ဒီဘက်တင်လိုက်ဟိုဘက်ပြိုလိုက်နဲ့ပြိုနေမှာပဲဘာပြတာကြောက်တလုံးကြောက်သွားလိုက်ဟိုကြောက်ကလုံးမရောက်တော့ဘူး။ဒီဟိုဘက်ကပုတ်လို့ဆိုကြသွားပြီ။ဓမ္မတိုက်ကဖြစ်မလာဘူးเนาะ။ဓမ္မကြောက်ပုံပဲဖြစ်။ဒီဆောက်ချင်းကိုဖြစ်မလာ။ဘာကြောင့်လဲဆိုရင်တရားမြစ်တာကိုဖြစ်တယ်။ဒါကြောင့်မှတော့ကျွန်တော်ဒီနေ့ခင်မှာစုချင်းစုတွေကိုဘုရားကအင်မတန်မှကြွယ်ဝတော့တော်လောင်းနေတော်ညာလဲဘယ်တော့မှမမေ့ပါနဲ့။အသင်းတော်ကိုခိုင်ခန့်စေတာစုချင်းစုကိုအသင်းတော်ကိုခိုင်ခန့်စေတာပုံပုံဖြစ်တယ်။ငါအသိကိုငါစုကျေးဇူးနဲ့တိဆောက်ပါလို့ဘုရားမပြောဘူးငါအသိကိုငါတိဆောက်တယ်အဲတော့မေတ္တာကပဲအသိတော်ကိုခိုင်ခန့်စေတယ်ဘာကြောင့်လဲမေတ္တာဟာပုပ်ဖို့ဖြစ်တယ်အဲတော့ငါတိဆောက်တယ်လို့ဘုရားပြောဘာနဲ့တိဆောက်လဲသူ့ရဲ့မေတ္တာဖြစ်ခြင်းနဲ့ဘုရားတိဆောက်တယ်အဲတော့ဒီနေရာမှာစုကျေးဇူးတွေရှိနေရင်ဝတ္တာစာကောင်းပါတယ်အစွမ်းတွေရှိနေရင်ဝတ္တာစာကောင်းပါတယ်ဒါပေမဲ့အစွမ်းတွေရှိစုကျေးဇူးတွေရှိရင်ဘုရားရဲ့မေတ္တာကဖြည့်ခွင့်မရဘူးဆိုတော့ပွဲဝင်ကြောက်တော့နေရာကိုကလစ်ကလစ်ကလစ်ပြေးဝင်ပါလေเสียตัวก็เสียตัวก็ไม่ได้เลยถ้าเสียเนี่ยตีนจะได้ปฏิบัติไม่เข้าหรอกตีนเนี่ยพยาธิก็ขึ้นไม่ไปจริงจะได้ก็ปฏิบัติไม่ผิดแล้วพยาธิมิตรก็ชินๆกว่าห้ามจะได้มาตีนขึ้นไปเลยตีนเนี่ยมิตรก็ตูก็ขันษาได้ตีนเนี่ยมิตรก็ตูก็ขันษาได้ครับตูก็แล้วพยาธิมิตรก็เปลี่ยนไปขึ้นไปตัดละไปตัดละอเปญละดีมิตรนี่ปิดละในคามาไอ้กว่าห้ามจะได้มาพยาธิผิดไล่ในคาจรนี่ก็สาอย่างโหခိုင်ခန့်တဲ့ပြဆက်ပြကြမှုနဲ့တဘောတူခြင်းနဲ့ဘုရားကိုဒီဘက်ကိုပြရတယ်။အာမင်။ကြောက်နေ။ကြောက်နေ။ကြောက်တော့နေတော့ရှိပြီ။အင်္ဂလိပ်ရှိတာ။ဘုရားကိုပြန်ပြီးစစ်စစ်တယ်။အင်္ဂလိပ်ရှိတော့ကျွန်တော်ကြာကြာတွေ့ကတ်တာလို့မရဘူး။အဲ့တော့ဘုရားကဒီမှာလေးဖြည့်ပေးလိုက်တဲ့အခါမှာဒီပွားဟောင်းကိုကြာတာဖြည့်ပေးလိုက်တဲ့အခါမှာအာခွက်ပြီ။အခွင့်အရေးလေးတွေဒီအဖြစ်ပြီးလို့ရတယ်ဗျာ။ဆိုပြီးနောက်ပြောလိုက်တာတင်ဟာကျွန်မအချော့ရဲ့အခွင့်အရေး။ချိမရလေးလေးအခွင့်အရေးများလေး။နော်။ဒါကဘာလဲ။ချိပြီးလို့ရတယ်။အဲဒီကနေချိနေတာလေ။ချိလို့ဆိုရတာမှာဖျားနှစ်တက်တဲ့ဒီပြတ်တော့ကျသာပြည်ရတယ်ယေရှုခရစ်အားဖြင့်ဒီတည့်ရဲ့ကြိုးစားမှုအားဖြင့်မဟုတ်ဘူးတည့်ရဲ့စုကျေးဇူးအားဖြင့်မဟုတ်ဘူးတည့်ရဲ့အစွမ်းအားဖြင့်မဟုတ်ဘူးဘာဖြစ်ပဲလဲယေရှုခရစ်အားဖြင့်မယေရှုခရစ်တော်ကတည့်တယ်မှာအသက်ရှင်စေတတ်သောဝိညာဉ်အားဖြင့်တာဖြစ်နေတာဖြစ်တယ်အဲ့တော့ယေမပလောဘာချီလို့များတယ်ဒီကဘုရားမြတ်တော်ကိုခွင့်ပေးနေအရန်ကိုချစ်တဲ့ညီမောင်တော်မတွေဖြစ်တယ်သူများကကြည့်ပြောပါသူတို့ကကြည့်သူတို့ပြဿနာဒီလိုလေအရင်တော့ကတောင်းနေပြောတွေ့ရတဲ့ပြဆောင်မှုတွေပဲဘလို့ဖြစ်လို့သူတို့ကအခုတော့မခွဲနဲ့ကခွာရည်ဖြစ်နေကြကိုလည်းတရားမြတ်တာပဲညာအာမင်အာမင်ဆရာဒီအသင်းတော်ကဘုရားရဲ့ဟလာဘုံဘုရားရဲ့မျက်မှောက်ပေါ့အလုံးလုံးကိုထင်ရှားဖို့ဆိုရင်ဘုရားရဲ့မေတ္တာကအဲ့ဒီကွာဟာမှုကြရဲမှာဖြည့်ခြင်းခံပါလေစုကျေးဇူးတွေအတွက်ကျေးဇူးတင်ပါအစွမ်းတွေအတွက်လည်းကျေးဇူးတင်ပါဒါနဲ့အဲ့ဒီပေါ်မှာဘိုးမပြူပါဘူး။ဒါကြောင့်အဲ့ဒါကတင့်ကိုခိုင်ခန့်စေမှာမဟုတ်ဘူး။အဲ့ဒါတင့်ကိုအခမ်းမသိရင်ထောင်ထောင်မောင်းမောင်းစေလို့မယ်။ငါတူချက်တော်တယ်ငါတူချက်ကျွမ်းတယ်ငါတူချက်ပုံပြောမှပိတ်သိမ့်ရှိတယ်။ဒါတွေကအတင်းတော်တွေကြားထဲမှာဖြစ်နေတဲ့ပြဿနာတွေဖြစ်တယ်။ဆိုတော့ဘုရားမြတ်တာကဘုရားခတဲ့ကိုမတည်ရလဲဆိုရင်ဟောပေါ့။အာမင်။အာမင်။ဆိုတော့ဒီနေရာမှာ
ဘုရားရှိတယ်မရှိဘူးဆိုတာကိုသင်ဟာဘယ်လောက်ကျွမ်းကျင်တယ်လဲဘယ်လောက်ဝါရှစ်ပူးဆောင်တတ်တယ်လဲဘယ်လောက်ဟာဆရာတွေဖိတ်နိုင်တယ်လဲဘယ်လောက်ဟာတော်တဲ့တရားဟောဆရာရှိတယ်လဲဆိုတာနဲ့တိုင်းမပြဘူးညီညာမှာဘုရားရှိခြင်းဆိုတာတရားမြတ်တဲ့ကျွန်တော်တို့ကြားထဲမှာဘုရားမြတ်ဘယ်လောက်အလုံးလုပ်နေတယ်လဲဆိုတာတကယ်တိုင်းပြဘုရားရှိတယ်ချစ်ခြင်းမြတ်တာဘုရားနေရာရာခြင်းဆိုတာချစ
Amen. Amen.